ြည့်ပါဦးအများကြီးမြေကျောတခြားအလုပ်ဖြစ်နေရများဒီဗီဒီယိုမှာဗီယက်နမ်အလဲပိုင်းမှာရှိတဲ့ Hoi An ဆိုတဲ့နာမည်ကြီးမျိုးလို့သွားလိမ့်မယ်ပြီးရင်သူတို့ရဲ့ရိုးရာစားတောက်တွေကိုစားမယ်ညမှာ London Street ကိုပတ်လည်ပြီးတော့တည်စီမယ်ပြီးတော့မြေပုံလေးတို့မြေထဲမျောမယ်ဆိုတော့ထိုင်နေတူတူလိုက်ခဲ့ကြပါတဲခံရအရင်ချစ်စရာကောင်းပြီးတော့ဗီယက်နမ်ရဲ့ဟွာအင်းရဲ့ဟိုတယ်တခုမှာပါအနောက်တဲထဲမှာတော့ပင်လယ်ထဲကိုထွက်တော့မြင့်မြင့်ပေါ့နော်အဲ့တော့ဒဏိပင်နေနဲ့တွေ့ပါဒဏိပင်နေနဲ့စိတ်ညာပဲကွာတော့ထိတ်ရဗီယက်နမ်ရဲ့နာမည်ကြီးစားတောက်ပေါ့နော်ဘန်ချတ်ဆိုတဲ့ဟာတွက်စားတာပါဆိုင်နာမည်ကဘန်ချတ်တာလို့ခေါ်ပြီးတော့ OCT နားမှာရှိတယ်ထိတ်ရဟိုတယ်နေဆိုရင်ဒီကနေ့လမ်းလျှောက်သွားရင်တော့ရရပေါ့နော်အဲ့ဒါကို Grab နဲ့ငားလိုက်တယ်ဘလောက်မှမကြောက်တော်တော်လေးတန်တယ် Experiencing B&M Coffee သူကတော့ဒီမုန့်ဖက်လေးကိုဟီးရင်နဲ့နှစ်ပြီးတော့အရွက်တည်းရဲ့နှစ်ပြီးစားတာပေါ့နော်အရွက်ကတော့ကုံတလောက်ထထည့်ပေးရပေါ့နော်သူတို့ရောကထူးထူးစနန်းလေးလို့အမွှေးအနှံ့နေရမတူထိတ်မြင်နေရအရွက်တွေပေါ့This strong then that's a rice why I make with the IP coffee. Oh. What are you on your lobby, Emma? Now who are you? Through a uniform you market the hali sticker. Pakwa. Nima lan shi do.ဒါလေဗီယက်နမ်ရဲ့ street food ပေါ့နော်အရင်နာမည်ကျဲစားတော့ဘတ်မီလို့ခေါ်တယ်သူကပေါ့မုံကျန်းအပေါ်ကအပူလောက်ထားပြီးကြွကြွလေးပေါ့နော်အဲ့ဒါကိုအထဲထဲမှာကိုကြိုက်တဲ့အသာကိုကြိုက်တဲ့အရွက်တွေထည့်ပြီးတော့ကြတော့ဒါသူကပြင်ပေးရပေါ့နော်ပါစက်ထုတ်ပေါ့မုံကဘေးနေထားတယ်ဆိုင်ကလေးထားတယ် laundry လုပ်တယ်ဆိုတော့ river side ဘက်ကိုမိဘုံလေးရှိရဲ့အလန်းကိုလမ်းလျှောက်သွားနေဖြစ်ပါတယ်အဲဒါတော့ local food လေးပါစားနေကြတာကောင်းမဲ့ပုံပဲမှာတော့လမ်းဘေးက tourist informationကွာတော့ဟဲ့တို့ဟွိုင်အန်းရဲ့ဒါနာမည်ကြီးတဲ့မြစ်ကြီးနဲ့ဓာကြီးနဲ့မိဘုံလေးတွေမြစ်ထဲမျောတာပေါ့နော်လာပြင်းနေဆိုရင်ပြီးတော့ဒီမိဘုံလေးတွေချိန်ထားတဲ့လမ်းကိုသွားမယ်ပြီးရင်ဒီမြစ်ကျောတစ်လျှောက်ကိုနှိမ့်စီးမယ်ကြည့်ပါဦးအများကြီးမြစ်ကျောတစ်လျှောက်အလုပ်ဖြစ်နေရများကြီးအောင်တောက်လျှောက်ပဲဒါသူတို့ရဲ့ tourist attraction ပေါ့နော်မီးပုံလေးတွေချေပြီးတော့သွားနေရနင်းနေနော်ကြီးမဟုတ်တော့ရှောက်ကိုပဲပြင်စပီကာလည်းတော်တော်မြန်နေတယ်လားဟုတ်လို့ cruise ဆိုမျိုးငြိမ်ငြိမ်လေးမဟုတ်ဘူးမြင်းရှိပဲနေပဲမောင်းနေကြတာပေါ့နော်ဗီယက်နမ်ကဘာမှမလုပ်ခင်ဈေးရင်မေးပြီးညှိပေါ့နော်ပြင်သူတို့ဆက်ဆက်ပြောတဲ့ဈေးကိုဘယ်တော့မှတန်မီလက်မခံနိုင်ပါနဲ့ဈေးကအမြဲတမ်းကြီးနေတယ်ဈေးစစ်ပါပြင်ထွက်တော်မဲ့ပုံစံတွေပါလို့လို့ရှင်ထပ်ပြီးဈေးရော့တက်တယ်ဆိုတော့ဈေးတော်တော်စစ်ရရပေါ့နော်ပြီးတော့ချင်းထဲမဲ့လူတွေတန်းစီနေပါနော်ဗီယက်နမ်မှာဒါပေမဲ့လဲလူကောင်းနေဈေးကတုံးလို့ကောင်းနေပါနော်ဗဒါဖြတ်လိုက်တာနဲ့ပေါ့နော်အဲ့လိုလူတွေစောင့်နေတက်တယ်စာရွက်လေးနဲ့လေစီမလားပါညာပေါ့နော် Right is right ဟာ okay okay အဲ့သူတွေကစာရွက်နဲ့ဈေးစစ်လို့ရရပေါ့နော်ဖိတို့ကိုတယောက်ကို5000ကျော်တောင်းနေ6ယောက်လုံးကို3000ဆိုပြီးတောင်းနေခေရွာတော့ဈေးစစ်လိုက်တယ်အခုတလေလုံးကို2000ခွဲနဲ့စီမှာပါ
ပြီးရင် hotel ရွေးလို့ရှိရင်လည်းအဲ့မြေပေးတလျှောက်နာကဒီ old town နာက hotel ရွေးလို့ရှိရင်လမ်းလျှောက်သွားရုံနဲ့ရတယ်ထိုင်းလို့ဆိုလို့ရှိရင်အဲ့လိုမျိုးအေကူဒါနေရွေးတယ်ပြီးတော့လမ်းလျှောက်သွားရပေါ့နော် London Street Market ကိုဒါတော့အမိုးပါတဲ့ဟာပေါ့နော်ဟာပါပြီထိုင်းတို့ဒါရွေးကျူတင်ဖို့ကင်မလို့ထားဘူးဒီနေရာရောက်မှအဆုံးလမ်းပြီးတော့သူတို့ပြောတဲ့ခြေကိုစစ်ပြီးတော့ငားတာပါကွာလေးစီးပြီဆိုလို့ရှိရင်ကိုကဘလို့လေးကိုစီးကျင်တာတဲ့အပေါ်မှာမူတည်ပြီးတော့ကြုပ်ပြောပါအမိုးပါတာနဲ့စီးကျင်တာလားမပါနဲ့စီးကျင်တာလားပြီးတော့ကြတော့ဒါလေးစီးပြီဆိုရင်တခါတည်းမိဘုံလေးရောပေးမှလားတကယ်တော့ပါပြီးသားဖြစ်မှာပေါ့နော်သူတို့မောင်းတာ10မိနစ်15မိနစ်လောက်ပဲကြာတယ်ပြီးတော့လမ်းတစ်ဝက်မှာရက်ပြေးတယ်ဒါမိဘုံလေးတွေစူတောင်းပြီးတော့မြေတဲမျောတယ်ပြီးတော့မှပြန်လာတယ်ပေါ့နော်အရန်တော့မကြောက်ပါပြီထိတ်လို့မျောဖို့ဒီထဲမှာဘာရောင်းလဲဆိုဒီမှာပါ dream catcher တွေနဲ့ချက်တွေအပေါင်းငတ်တွေဘာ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 ရှာရီယောနေရက်တောင်လေးရောရောင်းပါတယ်ဒီမမစတာဒါလေးကလက်နဲ့လော်တာအယူခဏစီအရာဆက်နဲ့လော်တာနက်နက်လော်လေးရပို့ပြီးတော့အရန်ကို romantic ဆန်ပြီးတော့အေးချမ်းတယ်လို့ပဲခင်ဗျို့နောက်တစည်းကိုပြန်လာတော့ဈေးမကြီးอ่ะမရှိတော့ဘူးဆိုပြီးတော့3သိန်းစပြောရယ်ပေါ့နော်6ယောက်ကိုအဲမရှိတော့ဘူးဆိုပြီးတော့နောက်ကနေတော့6လိုက်လာပြီ2သိန်းထောင်ဈေးရှော့ပေးပါတယ်ညီတို့ကဒီလိုထူးထူးဆန်းဆန်းလေးပါလေးလည်းမသိဘူးမစားနေကြအများကြီးအောင်မဘုံမေရောBye.
to la pancake de again sign de Vietnamese pizza de song nya ba be Tero di Sadok Sama Sara, Dolly County, the market here Sadok Sama, to our sign G, Egon Kama, Niluya, the Egon Kama Hotel Yamal, Niluya, Dilem Su, Sadok the Little Dog County. Jeanette Bolly. So, Taye Vienna Keys in a Saddam is what? Now, Tap Video Male, Vienna Betty Sat Baumle, Paddy Simmons are the humorous or Tabby Timbinima Mulu, like and subscribe Lilu Tabino. See you next video. Bye bye.